ในเส้นบัวมีตาสุบัวลงนั้นบัวมาเสพพิสิมุพิเลียพิเลียจังใส่ทุกข์พิเลียพิเลียจังเจ้าของพิโตยาสัพยาอิแม้เกิดเสพอะไรละเดียร์รมยาคุลิมยาสัพเลกุสวาที่ยาสัพเจียนจังจูโกอาจารย์นั่งจ้าก็ปกุฎุปกุฎุมยาพิจารกว่าสิ Mindful compassion as the basics of cooperative motivation.
Mindful compassion is the basis of cooperative motivation. Motivation is just pure. Motivation comes from target. Business analysis is pure. Target. The target yapoet palo ro. So in the method, the instrument ka. Mindful compassion. Mindfulness is the deep thing. Compassion is the karuna. That is the deep thing. Pajatana of shishimbu. Lodharo. Stress is the pajatana of shishimbu. Stress yare. Say PC move yare. Say ni move yare. Mood swing to the city. Say, can tell a child, Pippin. I'm in a loody dama. See, boy, and I am in a ludama and look here. Throw up on your neighbor. So, yeah, both people, Queen Lamyarabo. Tabby met Dilulay. တပတ်ကကြီးနေမဟုတ်ပြန်ဘူး။အာစီးပွားရေးလောကမှာအောင်မြင်တာမအောင်မြင်တာနဲ့ဒီစတက်လေဗယ်ကိုလာပြီးတော့တိုင်းထောင်နေရအောင်။ပို့ပြီးတော့ဒီပိုက်ဆံပို့ပြီးတော့ရှာနေတဲ့ပုဂ္ဂိုလ်ကအာစတက်ပို့များလာတယ်ရှိနေတယ်။အဲကြောင့်စတက်များတာကစိတ်ဖြစ်စုများတာ ဝင်ငွေနဲတဲ့ညာတယ်ဆိုတာနဲ့ဟိုအရန်ကြီးမဆိုင်ပါနဲ့ဒီစိတ်ဖြစ်စင်းမှုကိုကင်တွယ်တဲ့ညာမှာကိုကျွမ်းကျင်မှုဘယ်လောက်ရှိတယ်ဆိုတဲ့ပုံမှာဟုတ်တယ်ကျွမ်းကျင်မှုဆိုတဲ့စကလုံးကိုကျွမ်းကျင်တဲ့စိတ်ဆိုတဲ့စကလုံးကိုပါဠိလိုကုသိုလ်လို့ခေါ်ကုသလဆိုတဲ့စကားကိုစကိလ်ပဲစကိလ်တခု ဒီဖြစ်ပေါ်လာတဲ့စိတ်ရဲ့ဖရက်ရှာတွေအဲ့ဒါတွေကိုကိုယ်ကကင်တွယ်နိုင်မရှိမဖြစ်တဲ့စိတ်ဖြစ်စင်းမှုမဖြစ်အောင်ဖြစ်ပေါ်လာတဲ့စိတ်ဖြစ်စင်းမှုနည်းနည်းလေးကိုပျောက်အောင်စိတ်ဖြစ်စင်းမှုအများကြီးကိုနည်းအောင် လုံနိုင်တာဟုတ်ပဲစကီးလို့ခေါ်တာပဲကုသိုလ်စာစကားတော့ကုသိုလ်ခေါ်တာပါဠိစကားအခုမှသူကစာစကားဖြစ်ပါတယ်မြတ်စွာဘုရားခေတ္တကတော့ဒီလိုရိုးရိုးစကားပါပဲကုသလဆိုတဲ့စကားလို့ကျွမ်းကျင်မှုရှိတယ်စိတ်ထားမှရင် ကျွမ်းကျင်မှုရှိတယ်မဟုတ်ဘူး။စတက်မန်နေဂျ်မန့်မှာလည်းကျွမ်းကျင်မှုရှိတယ်မဟုတ်ဘူး။နေပုံထိုင်ပုံမှာလည်းပဲပြဿနာနည်းအောင်နေနိုင်တယ်။အဲ့ဒါကိုလည်းပဲဒီ ကာသမလည်းကာသမလျောက်အလုံးရှင်လည်းအလုံးရှင်လျောက်အဲတွတ်နေသူရှိကြစီးကိုလည်းစီးကိုအဟုတ်တာလည်းအဟုတ်တာဒါတွေကိုကင်တွေ့တတ်တဲ့နီးရှိရအဲ့ဒီနီးဘုဒ္ဓတရားတော်ကဟောထားတာအများကြီးပဲနှစ်ပေါင်း2000ချောက်ရခဲ့တယ်2000ချောက်ကျော်ခဲ့ဟောထားအများကြီး ဒါပေမဲ့ဘုမုတော်ကမြန်မာရင်ကျိမှုထဲမှာဘာကြောင့်ဒါကိုတိတ်အတုံးမပြုဖြစ်တာလို့ဆိုတော့လောကီနဲ့လောကုတ္တရာကိုခွဲခြားတဲ့နေရာမှာ
ตะยาก็ยိတ်ตามาပဲရှိရမယ်ဟုတ်ဘုရားเจ้าน่ะစေချင်มาပဲရှိအိမ်မှာဆွေးနွေးတာလောကီကိစ္စပဲယောမှာဆွေးနွေးတာလောကီကိစ္စပဲမယောရအောင်အဲ့ဒီလိုအဲ့လိုမြင်ပြီးတော့မြတ်စွာဘုရားဟောတဲ့တရားတော့ကိုယုံမှာအတုံးမပြုတဲ့ပုံစံမျိုးဖြစ်အတုံးမပြုရဲတဲ့ပုံစံမျိုးအတုံးမပြုတော့ encourage အဲ့တော့ဘုံမှာပင့်နေနေရတဲ့တရားကိုဟောတယ်ဟောတယ်မှာဟောတယ်မှာပင့်ဟောတယ်မှာတော့ဟောလိုက်ဒီလိုစီပိပိုင်မှာတရားဟောဖို့ပင့်နေစဖို့ဘုံမှာတရားလာဟောလိုက်လမ်းပေါ်မှာပင့်လမ်းမှာဟောလိုက်တချို့တရားပေါ်တွေလမ်းပိတ်ပြီးတော့ဟောတယ်တခါတခါကျတော့ဒါလမ်းပိတ်ပြီးတော့ပလင်ပေါ်တက်ဟောတယ်လေအရန်ကို จันทนะนั้นเสร็จไปนายจำมันนี่แหละอึดจองอย่างเสร็จทีนี้ก็ไปไลฟ์ก็มาแยกไปแล้วเผอ่ะไลฟ์ไม่แยกอะไรเนี่ยเอาล่ะเตียนหอบาจองเตียนหอดาตรงเสร็จแล้วทุกข์นิโรธะเนี่ยทุกข์สุราคะยัตตนาสิทธิ์จิ้นจะเนี่ยยัตตนาสิทธิ์ซินเยเนี่ยยัตตนาสิทธิ์เนี่ยยัตตนาหลุเตียวเนี่ยเตียวสกาจ่อแล้วซินไม่เปียเนี่ยยัตตนาอาจารย์เตียนยัตตนาตะคาระคันมีบ้านเนี่ยตาสมีเรามา สกาลเจอแล้วพูดถึงนี่สิตลอดที่กูตวยตายตลอดที่เชจาตลอดที่กูโจซอนิณาขันจาเตียไม่เตียดาไม่ปานะตาลีจาสกาลเจอแล้วแท่งหอนเลยดิไอ้ที่ไอ้อารมณ์กูสกะลงตะลงเนี่ยเนี่ยสอพยาก็ชุบทาเลย summarize ลงทุกข์ทุกข์ทุกข์มาดุเนี่ยขะนะชื่อกาจีโอขณะนี้ไม่ทันดุเนี่ยขะไอ้กูดุสรณะตัวแค่ทาดิคือขะสรณะก็โหไก่ท้าผู้ด้วยตุ้ยเนี่ยปกติปกติอณีท้ามาไก่ท้าผู้แค่ทาบาเพราะแค่ทาตัวผีนี่ลูก พระชาชีพระชาชีพระชาชีนี่ลูกผีอาชีนี่ไก่นะดีใจไก่นะสิกูดีใจท่าละตุปกติในท่าละแค่แต่เราพอเนี่ยผีไล่ดอกบาผิดบ่าดอกจ้าดีตบอเนี่ยดิคอนเซ็ปต์ของดุขะลูก ดุขะอาจารย์ดุขะဆိုတာကပတ်စံရှိတယ်မရှိတယ်နဲ့မဆိုင်ဘူးဖြည့်ရှိအောင်တယ်မအောင်တယ်နဲ့မဆိုင်ဘူးဟုတ်တယ်မလားကာကောင်စီးနိုင်တယ်မစီးနိုင်တယ်မဆိုင်ဒီဖြစ်ပေါ်လာတဲ့ဘဝရဲ့ဖြစ်စီမှုဘဝမှာဖြစ်စီမှုရှိတယ်ဖြစ်စီမှုရှိတယ်စီးဝါရေးရှာရဖို့အတွက်ရှာနိုင်ဖို့အတွက် pressure ရှိ ဒီခန္ဓာကိုကြမ်းမအောင်ထားဖို့တဲ့ pressure ရှိတယ်မိသားစုချင်းတောင်ပါလေခေါင်းကပြောသလိုအမြဲတမ်းတက်အောင်နေရတာ pressure ရှိတယ်ကိုအတိခံရဆုံးလူကမသိဘူးကိုမိသားစုပဲကိုမိသားစုနောက်မိသားစုပြီးရင်ဘယ်လိုလဲကိုအတိခံရဆုံးကကိုရဲ့မိကိုရဲ့ဒီအမျိုးတွေအမျိုးတောင်မှာတခါလေ ဝေးနေနည်းနည်းတိခံကိုနည်းနည်းတွဲကူသေးတယ်အလုတ်မှာနေ့တိုင်းအလုတ်သွားနေတာအလုတ်မှာနေတဲ့တွေးနေတဲ့လုတ်ဖို့ခံဖက်ကိုယ့်ရဲ့ခလေးစတဲ့နဲ့ဒါကြတော့လည်းပဲဟုတ်အများကြီးတိခံရတာလူထဲမှာပါတယ်အဲ့တော့ဒုက္ခဆိုတာက โอ้ข้าสระตัวดีใจทุกปมันนี่ฐานนี่มาฐานเอ้าดีขันเนี่ยต่องขันเนี่ยจ้ะดุสระก็แค่ difficult to hold on to difficult to hold ดุขะพอดิดุขะโก
ဖြေရှင်းဖို့အတွက်မြတ်စွာဘုရားဟောတယ်ဒီဒုက္ခအလူတိုင်းအတွက်သူကအတုံးပြုတတ်ရင်သူ့ကိုနားလေအာဏာမဖြစ်ဘူးကိုကိုဘဝတိုးတက်မှုအတွက်အာဏာမဖြစ်ဘူးသူ့ကိုနားမလဲဘူးသူ့ကိုဟန်တယ်မလုပ်တော့မန်နေဂျ်မလုပ်တော့မကန်တွေတတ်ဘူးဆိုရင် ကတောင်းကလေးဖြစ်တယ်ဘုံကူခါနေတာမာဘောရမြန်ဆရာတော်ရဲ့အဆိုမိန်ကိုပြပင်းတွေ့ရတဲ့ဒုက္ခက25ခန်းလည်းရှိတယ်25ခန်းလည်းဘုံဘဝဆရာတော်ကပြပင်းတွေ့တယ်တမတ်ပဲရှိ ရှောင်လို့မရဘူးကိုကတွေးလို့ဖြစ်တာဒါကနောက်ထပ်သုံးမှတ်တယ်အဲ့တော့တစ်ချက်ဖြစ်တယ်အတိတ်အကြောင်းတွေးပြီးတော့ငါမူထပ်ရှိတယ်အနာဂတ်အကြောင်းတွေးပြီးတော့နောက်ထပ်ငါနောက်ထပ်တမတ်ဖြစ်တယ်အဲ့ဒီ expression ကအရင်ကောင်းတဲ့ပုံမှာခဏခဏ ကိုကတင်းရမှာဘာပြောရအောင်ဆိုသူပင်ကိုရကိုမလွန်ဆန်နိုင်လို့ဖြစ်တဲ့အဆက်ဖြစ်စီမှုက25%ပဲရှိတယ်25%ခန့်လုံးပဲရှိတယ်သူကိုကင်တွယ်တဲ့နေရာမှာကိုစကီးလ်မရှိလို့သူကသူမัลတီပလိုက်လုပ်တာဒါကအနာဒါ75%အဲ့ဒါ100%ဖြစ်ပါ ဒီ skill ကိုမြတ်စွာဘုရားက 45 ဝပါပေးပါအဲ့တော့ပေးအဲ့လိုပေးလိုက်ရင်ဒုက္ခဒီအပေါ်ကနေခံရခက်အောင်အမြဲတမ်းဖိနေတဲ့ဖိနေဖိစီးပေးနေတဲ့အခုမြန်မာလိုစိတ်ဖိစီးမှုဖိနေတဲ့ဒီ PR ဒီ pressure က နေဆောင်တယ်မကဘူးသူ့ရဲ့ pressure ကိုက positive energy ဖြစ်အောင်အသုံးပြုတယ်အဲ့ဒီ skill ကိုဓမ္မလို့ခေါ်တာ skill ဓမ္မဆိုတဲ့ skill လုံးဒီနေ့တော့ပါဠိလိုအများသိပြီတဲ့ skill လုံးဓမ္မဆိုတဲ့ skill လုံးကအခုဘုံဘုံရွတ်မဲ့ပါဠိ sentence တကူမှတ်သားဖို့မလိုပါဘူး တိမိတာဆိုရင်လည်းကောင်းတော့မတိသေးနဲ့အားငယ်ဖို့ဒါရီတိတိတံမို့အောက်ကိုကြမသွားအောင်သူကဒီလိုဟိုးလုပ်ထားတာဒီလိုကင်ထားကင်ထားတယ်မကဘူးအပေါ်ကိုညှောက်ပေးရုံးမှာလှုပ်ရတဲ့ခါမှာဟိုဒီဘက်ကလည်းအလုပ်ဒီပေါ်ဒီဘက်အလုပ်ဒီဘက်အလုပ်ပေါ်လာတယ်လူကဝေးသွားတယ်တွေးပါပရက်ရှာကြီးများ ตาเล่เลิกเลยแต่ไม่ปี้เตื้อนัดทุกข์ปอลาเลยนัดทุกข์ปอลาแล้วสรุปทําไมตัวซ่าเราไม่เผ่าเอ็งเปลี่ยนแล้วมาเสร็จแล้วไม่เผ่าไม่เผ่าไอ้ตัว chronic stress ก่อนไอ้ chronic stress ก็หน้าตาชีเสร็จผิดสีหมู่ก็โอ้หน้ากูเปลี่ยนเลยสิโอ้หน้ากู damage ผิดสีเลยถ้าเราเนี่ยสอบเพียง ဒီစေတစာယုတ်ဆိုပြီးတော့ပြောထားတဲ့အဲ့ဟာကိုနောက်ဆုံးအခုသိပ္ပံပညာရှင်တွေဥပမာဒီစာကိုရေးတဲ့ရစ်ချတ်ဒေးဗစ်ဆိုတဲ့ပရိုဖက်ဆာဝစ်ကွန်ဆင်ကစိုက်ကောလဂျီနဲ့ဒီဘက်ကြီးတို့ဒီလိုအသုံးပြုပြီးတော့တရားထိုင်နေဆရာတော်ဥနောက်ကိုလေ့လာတယ်။နောက်သာမန်လူစတ्रेस အများကြီးလူဥနောက်ကိုလေ့လာတယ်။စကီးရှိတဲ့လူတွေမရှိတဲ့လူအဲ့လူတွေ အဲ့လူတွေဥနောက်ကို brain images ဘုန်းထောက်ထမ်းမှရှိတဲ့အာဖာလေဘူးလေအဲ့ဒီကိုတခါတည်း real time နေနဲ့ဒီဓာတ်ပုံရိုက်ပြီးတော့ပြတယ်ဓာတ်ပုံရိုက်ပြီးတော့ပြဖို့မလို့နိုင်ရမှာရိတ်တာတစ်ထောင်ကျော်ရှိတယ်လေရတစ်ထောင်ကျော်ရှိတယ်အဲ့တော့
stressed of say pisi mulu ta le ri ko yait tan twa lai kan ma di pyo stress bulu mya de a lou twa pyo so a da sia lo lu sha mi yo le ba yait tan sia lo ri ko ta de ho yong ni ai pin pyo di pyo yong ma pyo say pisi mulu shi de ai ma pyo say pyo so a da de lo sha pi lo dia ro ta ma pyo ဖြစ်ရှင်ပြနိုင်တယ်ဘယ်လိုအပ္ပိုင်းလုပ်နိုင်တယ်နေ့တည်းရှိတော့ဒီလိုရှောက်ဒါမှသူဟာဖရက်မန့်ချက်ချက်ရုံးတက်တာတပတ်ကို9ရက် 6ရက်တက်တာတခါမှစိတ်မဆိုးရလို့ကဒါနေပန်တဲ့တလန်းချင်းတလန်းချင်းနှီးသွားတာဝန်စာအတွက်အလုပ်လုပ်နေတာပါပဲဒါမှမဝန်စာလုပ်နေတဲ့ ထောတာမဖြစ်အောင်ကန့်တွဲအချင်းချင်းပြန်ဆိုင်ပြီးတော့စိတ်ဖိအားတွေဖြစ်အောင်လုပ်တဲ့အဲဟာကိုသူကကန့်တွဲနေတယ်သူမှပရက်ရှာနဲ့သူနေတတ်တယ်သူများကိုလည်းပဲပရက်ရှာနဲ့အောင်ဝိုင်းခုညီနေဆိုတော့ဒီလိုကအလုပ်သွားရင်းနဲ့ဒီလိုဝန်ဆောင်ချင်နေပဲနေပါကတပြည့်ပြည့်နေနှီးသွားတာပဲ နေပါဆိုတော့သူကဘာကိုပြောတာလဲလောဘဒေါသချုပ်ငြိမ်းတာကိုပြောတာအခုလောဘနဲတဲ့လူကလောဘချုပ်ငြိမ်းဖို့အတွက်အဲ့လမ်းကြောင်းကိုရောက်နေတာပေါ့အခုပေးတာတဲ့ခေါင်းစီတိုင်းပါပဲစူပေါင်းလုံးနာသမဝိုင်မှာအဲ့သတိပဋ္ဌာန်ခြေခံတော်ကြီးစူပေါင်းလုံးနာသမဝိုင်မှာဆိုတာ ကံစီပီဘန်ရဲ့နာမည်နဲ့ဟိုဗီရှင်းနဲ့အော့ဘဂျက်တစ်နဲ့ဒါကိုယူပြီးတော့သုံးထားတာတမဝိုင်မှာဆိုတမဆိုတာကစူပေါင်းတာဒူတာဝိုင်မှာကအားထုတ်တာဒါကောလက်တစ်အက်ဖော့ပြောတာပဲတမဝိုင်ကောလက်တစ်အက်ဖော့အတူတူအလုပ်ဝိုင်းလုပ်ကြတယ်ဆိုတဲ့ညံ ဒီလူတိုင်းလူတိုင်းရဲ့ contribution ကလောက်အားကresults တစ်ခုတည်းရလာအောင်လုပ်ငန်းအကျိုးတစ်ခုတည်းရလာအောင်ဘယ်လိုလုပ်မှာတော့ဒါ corporate level တနေ့ရမှာ MBA ဆရာတွေခေါ်ပြီးတော့ဖဲ့ပြီးတော့မြန်မာနိုင်ငံထဲမှာရှိတဲ့ပုဂ္ဂံတက္ကသိုလ်မှာပုဂ္ဂံတက္ကသိုလ်ကြီးမှာဗမာခါကျောင်းဆရာတို့ဒီအတူတူဆရာတို့ရဲ့အတွင်းဘုံမုံတွေကိုပြင်ပြီးတော့ဒီကြောင် MBA shutdown နေပြီးတော့ဘယ်လိုလုပ်ငန်းသဘောတဘာနဲ့တဘာခေါ်တင်နေလို့ဒီပူပေါင်းဆောင်ရတဲ့နေရာ နားလည်းမှုပို့ပြီးတော့မြန်အောင်ဆက်သွယ်မှုပို့ပြီးတော့ကောင်းအောင်ဘယ်လိုလုပ်ရမှာလဲဟုတ်လားဟို MBA ဆရာဦးအေးကျော်တို့သူတို့အောင်ခစ်ချင်တို့သူတို့ဖိတ်ပြီးတော့အဲ့ဒါတွေကိုသူတို့ရှင်းအောင်ပြောပြခိုင်းသူတို့ပြောပြမှာသူတို့ရဲ့ ဘယ်လိုပဲဖြစ်ဖြစ်မြတ်စွာဘုရားကလူတရားနဲ့တရားပူပေါင်းဆောင်ရွက်ရမယ်ပူပေါင်းဆောင်ရွက်မှလူအပ်တဲ့ပန်းတိုင်ကိုတူချင်းပန်းတိုင်နဲ့စူပေါင်းပန်းတိုင်ရောက်မယ်အစကတည်းကမြတ်စွာဘုရားကဒီအတွေ့အမြင်နဲ့ဒီအတွေ့အမြင်နဲ့မြတ်စွာဘုရားကသူ့ရဲ့ mission ကိုစတယ်ပူပေါင်းဆောင်ရွက် အဲ့တော့တနည်းအားဖြင့်ပြောမယ်ဆိုရင်တမဝါမဆိုတဲ့စုပေါင်းပြီးတော့လောလောဆယ်ဆယ်စုပေါင်းပြီးတော့အာဒုက္ခသုခတွေမျှဝေခံစားမှုဆိုတဲ့ concept ကိုဗုဒ္ဓမြတ်စွာဘုရားကပြီးခဲ့တဲ့နှစ်ပေါင်း2600ခန့်စာပြီး
promote ลงไข่เลยรู้สู ญาติสาวพยาธิการตู้ตู้เยเตียรอตู้เยเตียรอแจ้งนั้นเสียผู้ด้วยดีเนี่ยเสียผู้ด้วยนะสเปรดเสียผู้นะซัสเทนเนเบิลเสียผู้ถ้าลูกอัดตรงสุดเพียงแต่เรียนอยู่ด้วยเป็นคู่เป็นคู่นี้อุปสรรคของอุปสรรคเพียงแต่เรียนอยู่ด้วยแต่เดย์วันมันญาติสาวพยาธิการตู้ชาติอะไรที่วิชั่น เสร็จแล้วไอ้ที่ด้วยลิสเซนเขาเนี่ยลุกมามีวิวัฒน์ทำอะไรไปเฉยๆที่เดียร์เอาลุกเลยพวกคุณเชื่อไหมถ้าไปคุณลุกมีอุตมิธรรมอะไรเชื่อไหมไปคุณเราวันสาชายเนี่ยที่ลุกออกมาในเนี่ย พุทธเดียร์เราจีนอยู่เล็กแค่ปีเดียวต้องจีนอยู่กูเลยทุกท่านมาเลยมีด้านไหนมีตรงนี้ช่วยเชียร์คอมมูนิตี้เล็กกูคอมมูนิตี้เล็กกูโอ้ทุกคู่ได้เจอป่าวเลยเอาน่ะกูดิสคอมมูนิตี้พุทธป่าตาปีเดียวที่เล็กกูก็สู้บ้าง เขาเคยรู้ว่าดูรู้แล้วรู้ว่าผู้บังสังเกตผู้บังสังเกตแต่เจ้าในจำผู้บังสังเกตอะไรผู้บังมาสังเกตผู้สูงเนี่ยเดียวแค่ไหนถูกไหมแต่อู่เขาเนี่ยมันพิเศษหรือไม่ดูขันเนี่ยของเราเลยใช่ไหมแต่อู่เขาเราลงอาจจะพุทธเดียร์เราเท่าไหร่แต่พระเดชเนี่ยเนี่ยไหม ที่ไปในชีวิตนอกจากไปงั้นอันนี้อะไรไปอดูเนตตาบิดาคอร์เรลเราทำไปทำไปทีนี้คู่กูจวนจวนเจนเจนอดูมจูไหนนะท้าวไปเล่นเล่นนั่งสังกูเล่นนั่งสังกูแต่ยาวแท้เสียเสียเนตตาแต่อดูเนตตาได้พวกกูสเตรสเนี่ย อันเล่าคุยมาเนอะอันเล่าคุยมาคือว่าเช่นไหนเล่าลาเล่าเดือดเสียงไอ้ที่เช่นไหนแท้มาเลยเช่นไหนคู่อ่ะกูในวิดีโอดูเลยมันดูไอโฟนเลยมันปุ๊บดูเลยมันดูไอโฟนเลยมันปุ๊บแต่ช้าดูในสกามมันเปลี่ยวภาษาคาเลยป้าวมัวว้าวไอ้ที่รู้ภาษาคือเลยว่าอันนาเปียเนี่ยสิ เนี่ยลงในอนาเปียเสร็จแล้วอนาเปียขนาดก็อนาเปียสิบนาทีไอ้พวกกูสเตรสกูก็ห้องแคทเวนได้ทีนี้ตาหูเล็ดด้วยหรอเล็ดด้วยหรอแต่เจนแต่เจนที่อาถรรพ์โอ้สิบนาทีอารามนี่เล็ดเท่าไหร่สิบนาทีไอ้เราอันนั้นเนี่ยนะทารีโอยูโตมิโดยูโตมิโด ที่สู้บ้างลงหลังลงเด็กขับมาอันนี้เนี่ยเด็กขับที่ขันในส่วน tolerance threshold อะไรเนี่ยไม่ได้ไอ้ที่หามีนาวที่มา emotion intelligence resilience the Harvard Business Review ย์ press ก็ทุกข์แต่ที่พิจารณาต้องจูบีด้วย เราทำได้ทุกเรื่องในเรื่องของเราทำได้ถ้าเราตรีมแทนจะเอาไปจำไปดูจริงชั่วทารู้สึกเสียใจครับEmotion Intelligence Mindfulness ทำได้ไหม Harvard Business Review ย์ Press ครับพวกนี้ได้ทุกทาร์ 2017 ได้กำลังทุกทาร์ที่หาไป Resilient จะเอาไป Berkeley University of California Berkeley นามิจิตังตัวนี้ทับโอ้โหเนี่ยเดียร์ไทยบิดอดพุทธบาทเดียร์แทนเนี่ยเขาเด็กคนนี้เนี่ยสังเกตบิดอดอพีดีกูอเมียกูเต็มไปด้วยปกติเท่าไหร่
Rick Hansen, Dr. Rick Hansen. Tu le ve resilience de chida. Dice, ya. Pero lo ye. Lu de ye. Lu de u ye. Tikan en so. Kaja de so ye. 7 ka beluma machu. Jinama venis. Ey, kamo machi lu de ye. Tikan en so. Quare, diara. Resilience level quare. เดี๋ยวก็เรากลับมาถ่ายนะครับมาถ่ายในโทรศัพท์โหชิที่ชื่อเช่นที่ชื่อว่าเราใส่ยังพีซีเลยเราขาดไอโฟนกันเราเช่นเช่นเดียวกันเฟซบุ๊กที่ได้ขาดเราดิไดเวอร์ยูแอทเทนชั่นอายุยาวเลยแต่ช่วงจ้าเราเบียร์ลุยโอจีบีอ๋อทุเรศที่ได้ไม่งานเดียวเทมโฮกุสเลยไอเดียด้วยนิดด้วย แต่ช่วงจ้าไอ้แทบปวดด้วยเลยที่มาฮอลลูไอ้ลูเดลเลยไปไอ้มาสาวเนี่ยลูเดไอ้มาสาวเนี่ยกลีดีชีเลยทุกมาน่าจ้าเลยเสียงก็พูดว่าน่าจ้าเนี่ยลูเลยชีเลยอารมณ์เนี่ยยงพี่นะการจัดลูเอ็มพี่เอาได้คำมีท่าสุดแต่เช่นเนื้อหาดูมีอะไรสิ่งใดที่พิจารณาเรา ว่าไอ้บิลตินี่พิเศษไปมากกว่าพิเศษมากเพราะลูกเลี้ยงเขามองสูงกุยเดือดที่พิจารณาพี่เลี้ยงลูกไปจริงไอ้เราที่ลูกเห็นมาโอ้ตู้กระทะตู้กาเห็นมามันนี่นายมาทายนายเช่นนี้เสียดีเงียบไปด้วยเช่นนี้ก็ปุ๊บทานโต๊ะทานเช่นนี้โต๊ะทานตีทานเช่นนี้ ไอ้ที่ปูพี่เนาะแต่ชาไดรเวอร์เนี่ยสกามยาราตุยไดรเวอร์พี่ยังไม่รู้ลูลูนี้เนี่ยโต้ด่าเนี่ยสักเอ่อพี่อพิษอ่ากามาร์เนียมาที่เขาเรียกโฮเลงเวนที่เลงเวนไอ้ลูรีอีรักเทปเซ็ตคอร์ดแบบอังกฤษ อารมณ์เช่นนั้นดูแลถึงพิเศษอารมณ์เช่นนั้นถ้าเขาเราเสพพิสิมุกการดูแลเนี่ยมาตัวเราคุณรู้นี่ทีเดียวจะรู้เฟซบุ๊กกูจีบอยู่เช่นกูอ่านรู้ได้บอกกูตัวเขาเราเสพพิสิมุกเช่าในเรื่องปัจจุบันสองเดียวกับเสพพิสิมุกเนี่ยยังเช่นนี้เลย Charles Darwin got fight or flight. The revolutionary, the body of it. Fight is like a young kid, flight car. She did say PC move, my kind of tell you. Do you PC move tanga, a young yarn, you do good trip. You run away from it, you're suppressing it. ผิดอ่ะตู้มากันด้วยตู้แมเนจเมลตู้ก็ไม่พิเศษไม่พิเศษไฟไม่ไฟแล้วคู่สลองว่าโดดอ่ะไอ้โดดอ่ะเทมาปาริทัดเทเลยสุดไอ้ราโรบีดีมาตัวเรียนเชื่อกันบีดีมาเทมาโรจางผู้นาวาเชียมันเต็มผู้ที่เรียนรู้ที่ตามเบลกันนี้ตัวเต็งกันนี้สุดละกัน เศรษฐกิจเปลี่ยนตู้เนี่ยโซเชียลเพื่อได้หาเรียนภาษีอยู่ตู้ตั้งเงินเนี่ยภาษีตัวถ้าเศรษฐกิจตู้ตั้งเงินเนี่ยภาษีอยู่อะไรอะไรหรอบีจมาอย่างออกมาบีจมาแต่ไหนเนี่ยเลี้ยงอะไรเนี่ยยังใช่ปะอะไรหรอโอ้การจัดเอาชีวิตเราออกที่ออกมาเชื่อมาเลยไปไปนี่เลยเอาหน้ามาเลยไปนี่ Stress management skills. I'm not alone. Personalized alone. I tell you, I'm not alone.
อันนั้นน่ะอันนี้ก็ได้ปัญญาเนี่ยไอ้อนัตตะพอชี้ขันธ์ပြီးတော့กรุณาရှိတဲ့ပုဂ္ဂိုလ်ကြတော့တိပြတနာဝိုင်းဖြည့်ရှင်ပေးခြင်းယထာရေဝိုင်းပြီးတော့ဒီမြုပ်ပါယထာပုဂ္ဂိုလ်အစဉ်ပြောင်းမြုပ်ပါယထာနဲ့လောလောနဲ့နေရာတွေနဲ့သွားလာအစဉ်ပြောင်းလောရမလားယုံနေကို สิมังคันควายเนี่ยมาย้อมลงไปเนี่ยแล้วมาเราไอ้ลูกปงนั้นမျိုးเนี่ยสิมังคันควายในปกโกฤยินดีမျိုးนั้นในปกโกฤยไว้หลุดในปกโกฤตัวไอ้ไอ้ที่ด้วยให้นี่ล่ะไอ้ปัญญาน่ะဖြည့်ရှင်းဖြည့်ခြင်းတွေတွေ့ไอ้ปัญญาน่ะဖြည့်ရှင်းဖြည့်ခြင်းน่ะအဲ့ဒါကြတော့ปัญญาเนี่ยกรุณาเนี่ยตัวတွဲသွားပြီ wisdom and compassion through super mind all over the center psychology internal cooperative effort mimi ye nalon da le ma tama kwa ya ma quality ya shi ba na ba wisdom and compassion so ye tama ma di de ma tati le ba chi san ma o mekan she ba de khu de a lo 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 ma ya wu de le khu mo เลขุสโลอมันเตียเลขุสโลป้องมาตัวอลุลุดาเนี่ยไอ้เราโหพ่อหนูเหงเราอ่ะจ้าน่ะดิที่สารเลบ้าน้าแหละส่วนดิเฉยเนี่ยน้าแหละล่ะเลขุสโลน้าไม่ได้บาเผามาน้าไม่ได้ไอ้อุปมาเนี่ยเปล่าอย่างเลยซ้าอ่ะโจ้4ช้างโกถ้าอย่างเป็ดเนี่ยถ้าเนี่ยโค่ไล่เนี่ยเปลี่ยนเนี่ยมาเป็ดตัวกองเป็ดเลย ไอ้อุปมาพัดได้คาจ้ะเนาะน้าแหละตัวรู้สิน้าเลยใช่แต่น้าไม่เลยสูรุราก็อมันเตียตะคู่เพิ่นมีปฏิญาณไปมีปิ๊ดเผชิญอดิปฏิญาณไปเลยดาไม่มีมุสวยดิปฏิญาณน้าแหละไม่ออกปฏิญาณโหมีเนี่ยปฏิญาณเนี่ยเส้นเม็ดกูไม่ติดเลยสวยดาแหละปฏิญาณดิปฏิญาณน้าแหละไม่สูไหนเดียว ဒီပြဿနာကိုဖြေရှင်းနေတယ်ဖြေရှင်းတဲ့နည်းကိုသိတယ်ဒါပေမဲ့ဒီပြဿနာမဖြေလဲသေးဘူးဆိုရင်ဒါကလည်းမဒီပြဿနာကိုနားလဲလို့မဆိုနိုင်သေးဘူးလေအဲဒီစာလေးပါနံပါတ်1ကပြဿနာနံပါတ်2ကပြဿနာရဲ့အစဉ်မြေနံပါတ်3ကပြဿနာဖြေလဲနံပါတ်4ကပြဿနာဖြေရှင်းပေါ့ဒီလေးခုအလုံးလောက်တာပန်းတိုင်တစ်ခုကိုရောက်အတူတူရောက်သွားမှာ ဒီလေးခုစလုံးမှန်တယ်လို့ဆိုရတယ်ဒီနေ့ပြောမယ်ဆိုရင်စိတ်ညစ်တယ်စိတ်ဖြစ်စိုးရှိတယ်ဒီစိတ်ညစ်တာကိုကင်တွယ်တဲ့နေရာမှာဒီစိတ်ညစ်တာကပျောက်သွားမှာအဲ့တော့ကားကြက်တဲ့ပြဿနာရှိတယ်ဆိုတော့ကားကြက်တဲ့ပြဿနာဒါဟာဒါလေးကိုရန်ကုန်မြို့သူမြို့သားအနေနဲ့ဆိုတော့ဒါနေ့တိုင်းတွေ့ကြုံရတဲ့ဟာဒီဟာလေးကို ငါတယောက်တည်းပဲဖြစ်တယ်လို့တွေးတဲ့ပုဂ္ဂိုလ်ကသူကဒါအတ္တအမြင်နဲ့တွေးလိုက်တာ personalized လုပ်တယ်ပေါ့ရန်ကုန်မြို့တစ်မြို့လုံးကတွေးရတဲ့ပြဿနာကိုသူတူဦးရဲ့ပြဿနာလေးနဲ့မြင်လိုက်တဲ့ခါကျတော့အဲ့ဒီပြဿနာကအရန်ကြီးပါတယ်အရန်ကြီးပါသူရဲ့စိတ်က magnify လုပ်လိုက်တာဟုတ် ไอ้หลุมเฉ็ดอ๋อมันไงเนี่ยอเมนดีตุยๆไปอ่ะมาเดียวแท้ไม่ถูกนอกจากมีนอกจากมีมาเดียวแท้ไม่ถูกอัตตากะอัตถะของญาติมาก็เนี่ยน่ะก็ selfish ဖြစ်တယ်กูโจ้สันน่ะไอ้หลุมอมันก็ กูโจ้มะสันเนี่ยปกติตัวเนี้ยด้วยอายหลุดเลยปกติอตวยมันมามุสนะไอ้อะไรอัตถะสันอัตถะสันนั้นอัตถะอตวยဝင်ได้ဝင်ได้ทุกข์ครับอุปมาบีบาเนี่ยตาสมีเว้ยเปลี่ยนเปียวบีบาเนี่ยเว้ยงารู้อ่ะเว้ยตะเฉิงลงกုံးปิ๊ดไปสันชา
ကျောင်းသွားပြီးတော့စာချက်ရမယ်နင်တို့မှာဘာမှ stress မရှိဘူးငါတို့ပဲ stress ရှိဟုတ်တယ်မိဘပါတင်းအောင်ဆိုတော့စိတ်ဆင်းရဲမှုစိတ်ဖြည့်ဆည်းမှုကကလေးတွေမှာမရှိဘူးတဲ့သူတို့စီမှာမရှိဒါမိဘ ကလေးကကြောင်းသွားတယ်မတက်သေးတဲ့ဟာကိုထပ်အောင်သင်ရတာမရသေးတဲ့ဟာကိုမိဘကလက်ထက်မှာမရှိတဲ့ပတ်စံကိုရအောင်ယူတယ်ဒါသမီးကလည်းပဲလက်ထက်မှာမရှိသေးတဲ့အသိဉာဏ်ကိုရအောင်ယူတာအဲ့တော့လက်ထက်မှာမရှိသေးတဲ့အရာကိုရအောင်ယူတာချင်းအတူတူမရအောင်စလုံးဆွဲရှိတာပေါ့ ဒါမဲ့မိဘကဒါမိတဲ့ stress ကိုမသိဘူး။ဟုတ်တယ်မလား။ဟိုစာမွေးပွဲဖြေခါနေမှာ panic ဖြစ်တဲ့ကြံမှာ order stress ရှိတယ်ဆိုတာမသိဘူး။တစ်နှစ်လုံးတစ်နှစ်လုံး stress ဒါကို manage မလုပ်တတ်တဲ့ခါကျတော့စကားပြောတာတစ်ခါတစ်ခါမှာဟို nagging ဆို English ဆူတာပူတာမျိုးတွေမလို့အပန်းနေဆူတာပူတာမျိုးတွေဖြစ်သွားတာလည်းရှိတယ်အဲကလေးတွေကနားတွေပူပြီးတော့သူတို့မှာ stress တွေပိုများတာလည်းရှိတယ်တချို့အရင်ကျတော့သူတို့မှာရှိတဲ့အကြောင်းမှရှိတဲ့ stress ကိုမိဘတွေကနားမလဲလို့နားမထောင်ပေးလို့သူတို့ stress ရှိတဲ့စုပ်ထိုင်ပြီးတော့နားမထောင်ပေးအကြောင်းမှလည်းပဲဆရာမကထိုင်ပြီးတော့နားမထောင်ပေးလို့အဲဒါကြောင့်သူတို့ရဲ့ stress တွေ ခွဲပေါက်မရှိဘဲနဲ့ဖြစ်နေတာလေကိုနေသားလေးတယောက်ကသူ့အမိနဲ့စကားပြောရတာကြောက်တယ်။အမေရောမပြောတော့တကယ်ရင်းနေတယ်။မနေ့စောစောတရုတ်ချောင်းပို့နေခင် ညနေကျတော့မြန်မာစာမတက်မှဆိုဆိုတော့မြန်မာစာကြွရှင်သွားတယ်။ကလေးမှကလေးကအိမ်မှနေတဲ့ချိန်တိတ်မရှိဘူး။တရုတ်ကျောင်းနေကဲမင်းအရာထားပြီးတော့တရုတ်ကျောင်းမသွားကမှနေစာစာပြီးတရုတ်ကျောင်းပြီးတာနဲ့တရုတ်စာကြွရှင်ပြီးတာနဲ့ဖိုက်စာမှဆိုဆိုကားပေါ်မှာအစင်တဲ့လုပ်တာ ကားပေါ်လိုက်လှုပ်ပြီးတော့တားအောင်ကျန်နေလိုက်ကြွေးကျွေးပြီးတော့အဲအယ်ဘီစီပို့အယ်ဘီစီရဲ့နေဆင်းလာတဲ့ခါမှာနေနေဆင်းလာတဲ့ခါကျောင်းပေါ်မှာပဲမေကားပေါ်ထက်ခိုင်းပြီးတော့ကားပေါ်မှာကျွေးကိုကားပေါ်မှာဝတ်စားပါအကုန်လဲဖို့ထားပြင်မြန်လာအဲ့တော့ဒါကြိုးစားပါ တေးဥစ္စာအတေးဥစ္စာကြောင်းသွားဖို့အတွက်အမေကဘာလဲလုပ်ပေးတယ်ပါလို့အခုတေးဥစ္စာကြောင်းပြီးတော့အင်္ဂလိပ်ကြောင်းမသွားခင်မှာအမေကဒါဘာမှမစိုးရင်အောင်ဒီမှာစားတော့ကောင်းတယ်လို့ပြောပေးတာအင်္ဂလိပ်ကြောင်းပြီးတော့ဗမာကြောင်းမသွားခင်မှာဘာလဲလုပ်ပေးဒါကအယံခံကောင်းတာကြာလာတဲ့ခါကျတော့ဒါကနားထဲမှာဘာဖြစ်သွားလဲမသိဘူး သူမှာ stress မရှိဘူးပေါ့အမေ stress ပဲရှိတယ်အမေအဲ့လိုပြောတာအမေတို့ကအရန် stress ညာနေစိတ်ဒုက္ခများတယ်ဒါကဘာမှမရှိဘူးနေတိုင်းတိုင်းကြတော့ဒါကိုနေသားလေးကဘာပြောဆိုတော့အမေကမှကန်ကောင်းတာတဲ့ကြောင်းသွားဖို့လည်းမလိုဘူးပိုက်ဆံလည်းအများကြီးရှိတယ်အဲ့ဒါကိုတာမန်နားထောင်ရင်တာမန်ပဲတာမန်ညာမတီကလေးက He's crying for help. Okay. A kunyi lolo, the clear, move, you know, your name, both and your name, you know, but I mean, daughter, try to, he's crying for help. A kunyi down here. A lumia.
Deep down, Eddie, linen at the Matisse Tama. The cool she nina, she get a pong joramo, she nina. Taga Jesu Timido, a me which it a me a pure a comb like candy. Dale and me a mulet in your name. Do Taga, oh, thank you, my pure one, a lady good majora, Taga, to the low me which it to look. เอาไอ้หลุมไม่เผยอ่ะเรารู้กูไม่เผยอ่ะถ้าตาเป็นมาอเมียไม่ตาก็ป้อซะๆเทคอิทฟอร์กรานเทดลงนี่ล่ะถ้าแล้วหุล่ะไอ้ที่ดันกูอเมียไม่คันได้คาจะเราคันน่ะเปียตูน้าแล้วไม่เปียเปียน้าแล้วไม่เผยอ่ะเนี่ยอเมียโมทีฟกับมาเลยไม่โมทิเวชั่นป่ะอะพรีชิเอทลูกสิจินะอติมาพิวสิจินะอเมียถ้าเราจูซาไปแล้วหลุไปเลยสรุปถ้าอติมาพิวสิจินะเออกะเลียไม่เผยถ้าเตอกะเลีย เราที่ไม่ยินเจตมิชั่วไม่ผิดได้ขนาดเราอเมียเอ้าหนีได้หนีได้อยู่ที่แท้มาโหโหซาดิซายติชินอยู่ดิสิอ่ะปูเรสกาเนี่ยบาผิดเนาะปอทาเอาเถอะมีความนี่ปอปูเรมาเผอลาสอเผอเราพอได้เผอไอ้เผอได้หาเป็นนาเรวนตัวนะ Yes, my mom says like this. Hold it. Maybe I tell you what she said. Amaye. Oh, behavior. Amaye. If you ever have a job, I'll go be a logger in a session. Session. That means I'm a job. I'm a job. Clearly, and it's stress. I'm alone in that. So, do my. Oh, emotion management, darling, looking. Student load down, oh, a maven looking. I don't know why you're a clean and a G line. Said your dad, your little pit line. Hormone, a down ladder, now the role of independent popular pitching ladder. A mebari, mebani, and a sabio negotiate loading. Need that need and negotiate loading. Oh, boundary will push loading. And I'm your pit can't at all. Can I go down less or a colleague? But the other pressure to you. To the root of cheated, colleague, would have son achieve you. I didn't like Loma. Keep me there to me at the majority. Any peer pressure, my name. Any peer pressure, pinned it out. Oh, the show me barrier or psychology pack on it, but cheap and it. Load a gone white billet. ดูราคงเว็บเป็นแต่เนี่ยพี่เอ็มเอสเนี่ยหัวเป็นกับใจเราทั่วก็ล้มหุ่นใจเนาะอาวุธสามใจเนี่ยนายทั้งหมดไหมไซคอลจีมันเชื่อเป็นเชื่อเนาะโลกมาใจเนี่ยนายไหมธรรมะเป็นมาเชื่อเป็นเชื่อเนาะซีบอยเป็นมาใจเนี่ยนายเช่นนายไหมมีทางสุขวะเชื่อเป็นเชื่อตัวเดียว Steve Jobs, Joe Thrupp, to tell on person in Yansha, a time to the other media to a chain table baker. Work life balance machine. Machine Cantaro, the Pema, Army and Bido, the Pema, Jan Shoney, so Shoney. And emotion management, I take ye GD, so they tell. ทีนี้อภิญญ์เนี่ยอินโทรดักชั่นเนี่ยเนี่ยပြောခြင်းအဲ့တော့ဟိုပြောမယ်ဆိုရင်တော့အများကြီးပေါ့အဓိကတော့ဘာပြောချင်တာလို့ဆိုသတိပဋ္ဌာန်ကပေးတဲ့ message
ตริปฏฐานก็ไปได้จอยจิตมุปนะสกิล The emotion management skill ก็ตะคู Now กรุณา เจมสุเตยะแท้เจมสุเตยะไปได้อกองนั้นตุลุไปได้แม้ กรุณา เนี่ย สะพี่แล้วเจอดาบ่ กรุณา ก็ตัวปยัตนะไกลด้วยพวกด้วย ตัดใหญ่ quality ဖြစ်နေ ตัดใหญ่ อันนั้นตู้อยู่ไปแล้วเผอน่ะทีนี้เผอขึ้นน่ะတော့ตริติยาဆိုတော့ Karuna jaro negan jaman. Takara be karuna ne pata piro tiuri le pio mesen. Karuna ka karuna ko sen tong sen ni nici. Tam ho ne be shurong tong ko nici compassion. Taku karo the bodha ami attitude perception. Diniya ma compassion and perception sipuluat. Karuna uside amin phit the Karuna uside amin so da ba pyo da ron khu ba pyo la abhidhamma ema Karuna so da de da sa saka pyo da Karuna so da dukkhita tattwa ko ayung chu da de da ro sa saka phit ne bo yom ma belo atong pyo ma thi yom ma dukkhita tattwa sha ma twi u တွေ့တာတတ်တာမရှိဘူးတိုင်းတဘောရုံထဲမှာဆိုပုံမတွေ့တယ်ဟုတ်တယ်တထေးတွေချင်းချင်းစိတ်ညစ်ပြီးတော့တွေ့တဲ့ဟိုနံဟိုဘာပေါ်နော်စိတ်ညစ်ပြီးတော့ဘီယာနဲ့အဲ့ခံတဲ့ရှာလို့မတွေ့ဒုက္ခိတတတ်တော်ငါတတ်တော်မဟုတ်ဘူးနံပါတ်1နံပါတ်2ကငါတလောက်ပတ်စံရှိတာငါမှဒုက္ခိတမဟုတ် ဒုက္ခိတဆိုမြန်မာစကားကထုံးနဲ့ထုံးနဲ့လူတွေကိုပြောတာဆိုတော့ငါအဲ့ထဲမှာမပါဘူးစာစကားအရန်လေးနှစ်တခါကျတော့ကိုကတောင်းတရုပ်အတိတ်ပဲယူမမိဘူးဘုံဘုံတို့လည်းတထငယ်ကလေးကတင်လာတဲ့စာဒုက္ခိတတတ်တော်ဆိုအဲ့ဒုက္ခိတတတ်တော်ထဲမှာကိုကိုတခါမှမထည့်ခဲ့ဘူးဟုတ်တယ်မလားမမတော့ဒုက္ခိတတတ်တော်ကကိုယ်အဲ့ထဲမှာပါနေတာ ကိုယ်မထည့်ချင်ဘူးအဲကြောက်စိတ်ရှိနေတယ်အဲ့ထဲထဲငါငါဒုက္ခတတ်တော်ဖြစ်နေသူများထင်သေးမယ်ဆိုရင်ဒုက္ခတတ်တော်ဆိုတော့ဘာပြောလဲမသိဘူးဟိုဆယ်တန်းဆံမကြရလူတွေထင်တယ်ဟုတ်မှာဟုတ်တယ်မလားဒါမို့ဂုံတူအများကြီးရချင်တဲ့ဂုံတူနည်းနည်းပဲရလူတွေလားမသိဘူးအဲ့ဒါမျိုးရှာသူများအကြောင်းမလျှောက်တွေးနေရလေကိုယ်အကြောင်းမပါဘူးကိုကဒုက္ခဖြစ်ပြီးတော့ ဘသူကငါ့ကိုဒေါသဖြစ်အောင်လုပ်တယ်ဟုတ်တယ်အဲ့ပုံစံမျိုးနဲ့အဲ့ဒီ If you find it difficult to hold, on, if you don't feel uplifting, you are. Don't get that one. Okay, today, Pomo. ตะเน่งนี่นี่ဖြစ်လို့ CB Bank တရားပွဲလာတာဆိုးရောင်းနေကားကြက်တဲ့ခါမှာနောက်ကြတာရှင့်အခုကလည်းဟောမဆောက်နေပြီတဲ့တော့မအချိန်အချိန်ကတလောက်လို့အနေဆုံးတလောက်လို့တဲ့ဒါဟုတ်တကားကားပေါ်မှာထိုင်နေတဲ့ stress တွေဖြစ်နေတယ်အဲ့ဒီအချိန်မှာတရားလာဟောမယ်ဖွေးတုတ်ခိတတ်တော်ဟုတ်တယ်မလားဆောက်နေတဲ့လူတွေမရောက်နိုင်တဲ့ဟိုနိုင်ကြည့်လိုက်
ဖုန်းဆက်လိုက်ကပ်ပြဖုန်းဆက်တာကပ်ပြကားမောင်းနေခါဆိုကပ်ပြမခိုင်းနိုင်ဘူးခါတဲ့ဆိုစတက်စ်ကပိုတက်တရားနာမယ်ပို့ကိုတရားပြတရားနာမယ်ပို့ကိုသူလဲဒုက္ခတတ်တော့ဟုတ်တယ်တရားနာဟောမယ်ဆရာတို့ဒုက္ခတတ်တော့ဉာဏ်ရရခဲ့ driver ဒုက္ခတတ်တော့ဖြစ်သွားတယ်။စတက်ရှိတဲ့လူတိုင်းစတက်ရှိတဲ့လူတိုင်းဒါကရုဏာနဲ့အဲ့တော့ဆိုလိုတာကနေရာတိုင်းမှာစတက်ရှိတယ်လို့မြင်နေရာတိုင်းမှာဒုက္ခရှိတယ်လို့ ဒီခန္ဓာကိုဒုက္ခမရှိဘူးလားရှိတာပေါ့မနေ့ကစားထားတဲ့စားပြီးတော့တရားလာနာကြတာလေမနေ့ကစားတဲ့အစာအာဟာရသူလစ်ဒီစားနိုင်တဲ့လစ်မိတ်ကလည်းရှိတယ်အများကြီးမစားနိုင်ဘူးအများဆုံးတစ်ပကံနှစ်ပကံစားထားတဲ့အစာအာဟာရသူ့အနေကြီးလစ်မိတ်ဖြစ်တယ်မကြခင်ပြန်ဖြစ်ရဖြီးထားတဲ့ဟာစားအောင်ပြန်ထုတ် He is preparing you for the worst, for stress. ဟုတ်တယ်မလားနေစဉ်ဖြစ်နိုင်တဲ့ဖြစ်လာမဲ့ stress ကိုနားလည်အောင်ပြောပြတာနားလည်အောင်ပြောပြတာဒီ stress ကိုနားလည်ထားရင်ကြိုးပြီးတော့မျောလင့်ထားရင်သူဖြစ်လာတဲ့အခါမှာကို panic မဖြစ်ဘူး Because we don't have the skill to deal with this. Right perception, right attitude. Right attitude ပြဿနာရှိထိုးပြဿနာမရှိဘူးအဲ့လိုမြင်တဲ့လူတားအထူးချက်မှတ်နေရာတိုင်းမှာပြဿနာရှိနေတဲ့အလုပ်လုပ်ရဆိုတော့ပြဿနာဖြေရှင်းတာကိုပြောတာဒီလိုလက္ခဏာတဲ့ပုဂ္ဂိုလ်ကြောင့်ပါပြဿနာကိုမျောလင့်နေတဲ့ပုဂ္ဂိုလ်ကြောင့်ပါပြဿနာရောက်လာတော့ဖန်နေမှဖြစ်ဘူးဖန်နေဖြစ်တဲ့ပုံမှန်လို့ပြောခေါ်တယ်အင်္ဂလိပ်လိုပဲပြောတယ်ဖန်နေဖြစ်တဲ့ဟမ်ထိတ်လန့်တယ် business analysis weakness and threat analyze SWOT analysis နဲ့ပြောမှာဘယ်လိုပြဿနာဖြစ်နိုင်တယ်ဘယ်လိုပြဿနာရှိနိုင်တယ်ဘယ်လိုအန်ဒရရှိနိုင်တယ်အဲ့ဒါကိုကြိုတင်ပြီးတော့တွေးထားတယ်ကြိုတင်ပြီးတော့ပြင်ဆင်ထားတယ်အဲ့ဒီတော့စီနာရီယိုတွေကြိုတင်တွေးပြီးတော့ကိုယ့်ရဲ့ ဒါလည်းချောင်းတယ်။ဒါတွေကိုပြောတာ။ဒါဆိုအန်တီဂျူကမှန်ရမယ်တဲ့ပြဿနာကိုကြိုးရင်ပြီးတော့တွေးထားမယ်။ပြဿနာကိုကြိုးရင်ပြီးတော့လက်ခံထားမယ်။ပြဿနာကြောင့်နားလည်အောင်ပြီ။လောက်ရမယ်တဲ့။သူများတွေတွေးထားတဲ့ပြဿနာကိုလေ့လာမယ်။ရှင်းနေနေဆိုရင် case study ခေါ်တာပေါ့။တခြားဘုရားတွေကျတော့ဒါဟိုစာပေသမားဆိုရင်တော့ literature review ခေါ်တော့ပြီးခဲ့တဲ့ပြဿနာတွေကိုလက်ပြဿနာဘာအောင်ဆိုပြန်လေ့လာ။ဘသူတွေ
ဒီအားထိုင်ပြီးတဲ့ကိုပြတယ်။တနည်းအားဖြင့်ပြောမယ်ဆိုရင်ကိုယ့်ရဲ့အတွေ့အကြုံသူများရဲ့အတွေ့အကြုံယူပြီးတော့ဘယ်လိုဆိုရင်ဘယ်လိုပြဿနာဖြစ်တယ်ဘယ်လိုပြဿနာဖြစ်ရင်ဘယ်နည်းနဲ့အသုံးပြုဘယ်နည်းအသုံးပြုပြီးတော့ဖြေရှင်းနိုင်လဲဆိုတဲ့အဲကျွမ်းကျင်မှုတွေ။တနည်းအားဖြင့်ပြောမယ်ဆိုရင်တော့ပြဿနာအခြေခံအတွေ့ရှိရမယ် program based approach. အရှိတိုင်းမှာကျတော့အဆုံးမြင်သွားတာတော့အထူးဖြင့်ဒီမြန်မာနိုင်ငံမှာဆိုရင်ပေါ့နော်တစ္စာလေးပါးအကြောင်းအဆုံးမြင်သွားတာရှိတဲ့ပုဂ္ဂိုလ်ကြားတော့အသိမချဘူး။လက်မခံဘူးဆိုရင်မလုပ်ဘူးမပြောဘူးဒီလိုက်နေလိုက်တယ်။ Don't tell, don't ask, English ပြောတာပဲ။မမေးနဲ့မဖြေနဲ့မပြောနဲ့တီးချောင်း Keep it under the carpet. Hold tight. အဲ့နေစထွက်မယ်ဆိုရင်အလုတ်ဝင်အလုတ်လာမယ်ဆိုရင်ဒီနေ့လမ်းမှာကားကြက်နိုင်တယ်ဒီနေ့ရုံးမှာအလုတ်ဒီပြဿနာရှိနိုင်တယ်အစည်းအဝေးတက်တာဟိုနားလည်းမမှုမပြည့်စုံတာရောဒါမှမဟုတ်နားလည်းမမှုထူတာရောပြဿနာတွေရှိနိုင်တယ်ကိုယ့်ကိုကြိုတင်ပြီးတော့ပြင်ဆင်တာအဲ့လိုပြင်ဆင်ထားတယ်ဆိုရင်အစည်းအဝေးတိုင်းမှာထက်လန့် မရှိတော့ဘူးဖန်နေမှာဖြစ်တော့ဖန်နေမှာဖြစ်ရင်အေးအေးစစ်စကားပြောနေတယ်ကိုအေးအေးစစ်စကားပြောတဲ့ခါကျတော့ဟိုဘက်ကလည်းပဲဟိုကြားရတာနည်းနည်းဟိုဟိုပြီးနည်းပသာရဖြစ်တာပေါ့မဟုတ်ရင်တယောက်ကထိတ်လန့်သွားရင်အဲထိတ်လန့်မှုကအကုန်လုံးကိုတော်မင်းလောင်သူကူးစက်အစီဝေးခံမာတယ်မှာတယောက်ကဟိုဒေါသဖြစ်ပြီးတော့ ခုံကိုလက်သေးနဲ့ထုလိုက်တယ်ဆိုရင်ကျန်တဲ့လူတွေအတွေးကလည်းတန့်သွားတယ်လူတိုင်းဆက်ရ compassion attitude. ပါဠိလိုနည်းနည်းပြောစာထဲမှာပါတဲ့အတိုင်းပါစာထဲမှာတော့ပြာပါဒဝိဟိင်္ဂဝိဟိင်္ဂကာမဟုတ်ဖြစ်စည်းမှုစိတ်ဖြစ်စည်းမှုရှိတာနဲ့စေညတာဒေါသဖြစ်တာအဲ့ဒါပြာပါတာစေညတာ นัดคู่กันวิหิงตาဆိုတာက violent ဖြစ်တယ်အပြောမှာတယ် violent ဖြစ်တယ်တကားကိုဝုံတိုင်းပိတ်တာမျိုးတွေစာအုပ်ကိုတခါတယ်ဟိုဟိုတဲ့ဟိုဖြစ်ချတာမျိုးတွေအပြောဆိုမှာလည်းပဲ threatening ဖြစ်တာတွေငါချိန်ချောက်တာတွေအဲ့ဒါမျိုးဖြစ်လာဆိုတော့ဝိဟိင်တာဖြစ်လာအဲ့လိုဖြစ်တဲ့ပုဂ္ဂိုလ်ကသူ့မှာ
Addiction people, mechanical addiction people. Swebo, or see swebo, swebo, mechanical. Singing the lua, the two, singing the lulili, the two, a sata swe. Sata tema, or quay, the trip out like shark. The two jar or cigar jar, the trip out like shark. Erone. เต็มเปียวไหลขึ้นไปแต่ชุจ่าတော့เตียวแท้หนีပြီးတော့ပိတ်အခန်းတကားပိတ်ပြီးတော့တလောကလုံးနဲ့တလောကလုံးကိုအဆုံးမြင်နေတယ်လို့တလောကလုံးကိုရန်သူလို့မြင်တယ်တလောကလုံးကသူ့ကိုပဲဝိုင်းပြီးတော့ဝေဖန်နေကြတယ်အန်ဒရယ်လုံနေကြတယ်အဲ့လိုစိတ်မျိုးဝင်သွားပုံကိုလည်းရှိတယ်ဖိုးဘီယာဖြစ်သွားတာပေါ့ဆိုက်ကောဂျီ เทคนิคဖြစ်သွားတယ်အတွေ့အကြုံတစ်ခုမှာကိုယ်သွားပြီးတော့ဖက်တွယ်နေတာတွေဟာဒီပရက်ရှင်ဖြစ်ဖို့အတွက်စိဂနယ်တွေပဲဒီအရေးကြီးတယ်ဒါကြောင့်ဒါတွေကိုကန်တွယ်နိုင်တဲ့အနေထားကို ตุ้ยเสียก็คือกรุณาပဲกรุณาဆိုတော့อีโมชั่นแมเนจเมนต์ตอนนั้นที่ပြောခဲ့တဲ့နှစ်ခုပထမတစ်ခုကအတွေ့အမြင်ဒုတိယတစ်ခုကอีโมชั่นแมเนจเมนต์ဒီနှစ်ခုကိုပဲပညာလို့ခေါ်တာပညာသိက္ခာသမ္မာဒိဋ္ဌိနဲ့သမ္မာသင်္ကပ္ပပညာ သမာဓိဋ္ဌိကိုအင်္ဂလိပ်လိုပြောနေကြဘုရားဆိုဝေါ်ဗျူးပေါ့ကိုယ့်ရဲ့လောကကြီးကိုမြင်တဲ့အမြင်တချို့ကလောကကြီးထဲမှာလောကကြီးကိုမြင်တဲ့အမြင်ကမသိခွဲဘူးမြတ်စွာဘုရားသိခွဲအောင်ဆိုဒီလောကကြီးထဲမှာပြဿနာရှိတယ်ဒီပြဿနာကင်တွယ်တတ်တဲ့ပုဂ္ဂိုလ်စိတ်ချမ်းအဒီချမ်းသာမှုရတာပဲပြဿနာနေစကြာမြတ်စွာဘုရားရဲ့ဝေါ်ဗျူးအမြင်အဲ့တော့ နံပါတ်1နံပါတ်2ပြီးသွားရင်နံပါတ်2ကသဘောထားမြင်တဲ့အတ္တိချက်နံပါတ်2ကအီမိုရှင်မန်နေဂျ်မန့်နံပါတ်3ကတော့ဒီကရုဏာအနေပြီးတော့ကရုဏာရှုထောင့်တဲ့ပြဿနာကိုကြည့်ရင်ကြည့်တဲ့ပုဂ္ဂိုလ်ကသူ့အနေတိုင်းပြောင်းသွားတယ်တဲ့အနေတိုင်း we apply သူကိုယ်သူပြန်ပြီးတော့ဒုက္ခဖြစ်စေမယ့်ဟာသူမလုပ်တော့အဲ့ဒါကိုတီလာခေါ်တာအဲ့ဒီကိုဝေအော့ဖ်လိုက်။ဟောပြောဆိုတဲ့နေရာမှာသူ့ကိုသူပြန်ပြီးတော့ပြဿနာဖြစ်စေမယ့်ဟာသူမပြောဘူး။သူများပြဿနာဖြစ်စေမယ့်ဟာသူမပြောဘူး။ကြောက်လို့မဟုတ်ဘူး။ပြဿနာမဖြစ်အောင်ဆိုတဲ့ဂိယုဏ အဲ့ဒါတော့တမ္မာဝါစာတမ္မာကမ္မန္တမှန်ငန်တဲ့အပြောမှန်ငန်တဲ့အလုံးမှန်ငန်တဲ့အသက်မူဝါကြောင့်ဆိုပြီးတော့ဟိုအဲ့ဒီကဝေဘလိုက်နေပုံထိုင်ပဲပြန်ပြီးတော့ချင်းချုံမယ်ဆိုရင်ကရုဏာကသုံးခုရှိတယ်ရှုတောင်သုံးခုနဲ့ကြည့်တယ်ဘုံမောတာမက်ကန်ရှိပါရှုတောင်နဲ့ပြန်ကြည့်တခုကအတ္တိချက်မှန်ပဲကရုဏာအတ္တိချက် နောက်တစ်ခုကကရုဏာအခြေခံတဲ့ emotion management စိတ်ပြည့်စုံမှုခံတွေ့ရရှိတယ်။နံပါတ်3ကတော့ကရုဏာအခြေခံတဲ့နေပုံထိုင်ရှိတယ်။အဲ့ဒီဟာတွေရှိဖို့အတွက်ဆိုရင်ဘာလို့လို့စိတ်တည်နေရမလဲ။အတိုင်းတကူစိတ်တည်နေ။အဲ့ဒါကိုတမာရီသိက္ခာခေါ်တယ်။ကဲဒါလောက်ဆိုရင်တော့ တွေးခေါ်ပိုင်းဆိုင်ရာသီအိုရီပိုင်းဆိုင်ရာပြောပြတာလုံလောက်ပါပြီအခုဒီမနက်ပိုင်းလက်တွေ့ခါကပြောတာ10မိနစ်ပြောတယ်10မိနစ်လို့ဒီမနက်စောစောပိုင်းမှာလုံးမဲ့အဲလက်တွေ့တရားထိုင်နေတာတော့ non-judgmental mindfulness အကောင်းဆုံးမူဝေဖန်တဲ့တတိယ
มีอังตริปิゅเดถ้าแม้มีนปิ๋ปิ๋ซอยิงอก้องซูอล่วยตะกูเวผันจาเลยไอ้ดิอก้องซูเวผันเนี่ยเนี่ยอ่ะค่ําเนี่ยเนี่ยเวผันเนี่ยเนี่ยมาเนี่ยไร้มาเวผันเนี่ยเนี่ยมามะรู้อัพพันเนี่ยวนทุ่งวนโพฤทธิ์ผิดแต่เลยสุดาหลุเนี่ยไม่ติอจิ่นป่าลูกแฮบิตป่าลู โอ้การจัดเดมาเก้ามูการไม่จัดการสุดเก้าเนี่ยมันจะดีไม่ทำอีกโอ้อิมแบลนซ์ชิ้นนี้นะดิแบลนซ์แบลนซ์มันผิดอ่ะแล้วสาดเอาเลยแล้วก็สาดเองสาดเองเก้าเนี่ยมันเก้าเฉยๆแล้วโอปินิออนเดียด้วยมันเดียอันนี้ให้ผิดอะไรก็พยายามไปรู้ที่ไหนท่าอะไรก็ ง่ายหาสูบิโรง่ายอเมียนสูบิโรเท่ๆท่าๆแต่ไอ้เราวนทั้งวงบ่อยันจีไอ้เราจะมันรู้อับแบนเนี่ยอาการสูดตัวมวยพันเนี่ยมันรู้อับแบนเนี่ยอาการสูดตัวมวยพันแล้วคู่ชิมเนี่ยทายเนี่ยคำว่าเซฟเจนเลยนะด้วยเซฟเจนเลยนะกูมันก้าวมุ่งตัวไม่เจอ ถ่ายในคำมาอะคู่ผมมองเจอแล้วนะตอนนี้ในเซนเนลเราสิถ่ายในคำมันนั่นเนี่ยยาวนะสิยาวนะเลยว่ามีในคำมาเลยที่ยาวนะมาเก้าวงสูบิโรใส่อันดับตัวพิเศษเลยไอเราเลยตรีท้าวมาที่เวรนาเลยเป็นมาเก้าวงสูบิโรตามมุ่ง แค่สัมผัสแต่ด้วยเจ้าเนี่ยยาเลยสักก้าวหนึ่งเช่นสัมผัสมือเจ้าเนี่ยไอ้ที่ด้วยเจ้ามือเป็นตู้อิศิโกอิศิได้ตีอังดุมาเสียดีเนี่ยเนี่ยส่วนเสียดีเนี่ยเนี่ยก้าวหนึ่งทางอันที่อะไรนะก้าวหนึ่งสิบสองท้องเจ้าท้องมือเจ้าเนี่ยเสียดีเนี่ยเราดีเนี่ยเนี่ยรู้เราไปตีทางเลยปะเสียด้วยเนี่ยส่วนเนี่ยด้วยเนี่ยเราไปตีทาง ตู้อาการสุดท้องตัวบิดอพี่สวดไม่ได้พี่สวดบิดอพี่บอกวัลูแอดดิทำอะไรเนี่ยพอสรุปแล้วก็ตู้อิชิชิได้ไหมตู้อิชิชิได้เฟสวัลูตู้อิชิชิได้ไอ้ที่ยาร์ไอ้ที่อิชิชิได้จริงๆอาจจะมันเดียวมีไหมมันเดียวมีวันเดย์ทเวลเลจีไหม นับไปดูที่คณะกูวันนี้ไปดูนาจิมูเดชีเดนนาจิมูเดพี่ไหนไหนลูกกูก็พิโอระที่เซกันเลยเป็นเรื่องไหนไหนลูกกูก็พิโอระชูเรียนไปดูมีเรื่องท่าชูเรียนไปดูมีเรื่องท่าถ้าส่วน right attitude เปล่าเปล่าเซกันเรื่องเลยไหมกูมีเรื่องท่าเรื่องเรื่องนั้นด้วยเรื่องเนี่ยเซกเนี่ยตัวยังไม่เพี้ยนเลยเรื่องเนี่ยเซกเนี่ยตัวยังไม่เพี้ยน ยังไม่เพี้ยนยังเพี้ยนเนี่ยนอนไวเลนส์ ใน compassion สุดเลยแรงกว่าไม่ยากคือยูนัสเลยแรงกว่าไม่ยากถ้าจะลุ้นในเรื่องเนี่ยยังไม่เพี้ยนเลยวันนี้ทวีจันทร์นั้นช่วยใช้พี่ดูพอหน้าเป็นอาชีพเนี่ยยังวันนี้ทวีจีเนี่ยยังเลย slow and deep breathing ลงไปบ้าง slow and deep breathing ลงไปขณะกูมาเต้นในราชีเต้นในขณะกูจีบีกรุณาลิพิพีบ้าพี่วันนี้ทะเลจันเต้นในขณะกูเต้นในเป็นมนุษย์เต้นในอะไรที่เราจีบีมาห่วยเต้นในขณะกูเนี่ยอะไรทันชนะตัวยามเชื่อมีเลยเว้นเลยทะเลจันทร์นั้นช่วยใช้ไปดู อาการสมุยพันธุ์ตรีที่อะไรว่าอย่างไรบ้างเช่นนี้
ဖြစ်တယ်ပေါ့ဒါမှမဖြစ်မယ်ဆိုရင်တပည့်တို့ထင်တယ် approach ကတိတ်မှတ်ဒါတော့တပည့်တို့ကဒီပြဿနာဖြစ်တဲ့ပြီးတော့အဖြစ်ဒီပြဿနာတော့အကုန်နားမလဲသေးပါဘူးတပည့်တို့ဒီပြဿနာကိုစိတ်ဝင်စားလို့ဒီကောင်းစီတစ်ခုပဲတပည့်တို့တရားဟောတယ်နေရာတိုင်းမှာဒီကောင်းစီကိုတပည့်ပြဿနာစိတ်ဝင်စားတယ်ယင်းနေဆိုင်တပည့်တို့ကိုဟိုဖြေရမယ်ဆိုမှန်ပြီးတော့ဖြေရမယ်ဥပမာဟာရောင်မြို့ထဲမှာတော့မ
ကြောင်းကိုသိ promote မလုပ်တာလည်းပဲနောက်တစ်ခုကတော့ perception ခုပဲတပည့်တော် perception ဒီအတွေ့အမြင်မှန်ဖို့အတကြမှန်ဖို့ဆိုတော့ဒေါသရှိရင်အမှန်အမှန်ကတည်းကရာထူးနဲ့လိုက်တာတပည့်တော်ကလူကြီးဆိုရင်တပည့်တော်ဒေါသထွက်တာဒါမှန်တယ်ကျန်တဲ့လူတွေအောက်လက်နေတာတပည့်တော်မှန်တယ်လို့ယူဆမယ်လက်ခံ
Peace of mind, say, Dinye Mu, say, Ejam Rari, Chapsang, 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 หลุดทําอยู่ดิไอ้ที่ผิดไหนเนี่ยกูอ่ะตัวเนี่ยผิดซี้อ๋อหลุดมาเดี๋ยวจะเอาอะไรกูผิดซี้อ๋อหลุดไอ้ตรงตัวเนี่ยลาไปแล้วแล้วสามัญชีพูดไปหลุดพ้นรู้สึกจะทําไอ้จีเนี่ยน่าลงช่วยเนี่ยชาทาพูดรู้เอาไอ้หลุดทาพูดเดี๋ยวพี่รู้ไปสามัญเนี่ยชาผมที่ไปสามัญเนี่ยชาเนี่ยสุดวิจารณ์ที่เนี่ยชาผมยานี่ชาจีรู้เนี่ยตัวแคนซ่าปงสามัญไล่ไล่ Emotion management emotion skill ဒီကနေ့မှာကိုယ်စီးမှာအရှင်ပြားဟောကြားတော်ကိုပြောတော်ကနေ့ကဆက်လာပြောပါမယ်ဗျာအဲ့တော့အဲ့ဒီမှာဆရာလေးတွေရဲ့ဟိုဘဝအနေအထားနဲ့ဆရာလေးတွေရဲ့ဟိုအားနည်းတဲ့ဟိုဒီပေါ့နော်ဒီထိုင်မှုဘဝနဲ့ပတ်သက်ပြီးတော့ဆရာတို့ပြားထည့်သွင်းဟောကြားလာသည်သူမိပါတယ်အဲ့အတွက်လည်းအရင်နဲ့သဘောကျပါတယ်နောက်တစ်ခုကတပည့်တော်တို့ခုမေးချင်တဲ့မြေပေါ်ကမျိုးရောနိုင်ပါတယ်ဗျာတပည့်တော်ပြီးကျင
ကောင်းဆောင်လုပ်ခိုင်းမယ်။အောက်စုကောင်းဆောင်လုပ်ခိုင်းမယ်။အဲ့ဒီကြောင့်ဒီရှင်းတဲ့ဖရာဆင်းရဲတို့ရှင်းတဲ့အကြောင်းပြောခါကြတယ်။အဲ့ဒီမှာပါတဲ့ကလေးမလေးတွေကမေးတယ်။အဲ့ဒါမိန်းကလေးတွေကသွားပြီးတော့တန်ရှင်းလို့လို့ရတာ။ဘုံမောင်ပြောတယ်။ဘုံမောင်နှစ်ပိုင်းဖြစ်မယ်။ဘုံမောင်နေနေဆိုလို့ရတယ်။ဒါပေမဲ့ရွှေတော်ကိုနေနေရမရ။အဲ့ဒါတော့မေးကြည့်ရ။ แม่แม่พ่อมองลาจูเร่โอ้ทะเบ็ดเลยอ่ะเสียรอดเลยเสียรอดเลยอ่ะพ่อมองเลยอ่ะตรุ๊กกูตะกะมาเนี่ยไก่ตาคุยมาไม่ผิดตาอะคุพ่อมองอ่ะอีซินิโรกูเมนลีดิไก่ขึ้นไปมั้ยสรุป ဒါဘယ်လိုတော့နဲ့တပည့်တော်သိတာမလဲဘုံမှာသူ့ကလည်းရှင်းပြတယ်။နောက်အများနဲ့ဒီချွေးကမရောက်တဲ့ခါကျတော့ခေါ်ပကောက်မေးကြည့်တယ်ဒါဘယ်လိုရအောင်ဆိုသူတို့ပြောရတယ်။အဲ့ဒါနဲ့ကလေးတွေရှင်းပြတယ်။ဒီစင်းတို့ကဓာတ်ပုံပါပဲ။ဥဒိတ္တစီဓာတ်ပုံ။စေတီလည်းပဲထားလဲဥဒိတ္တစီ။ရေမန်းထားတာ စင်ဘုံမြတ်စွာဘုရားကိုးစားပြုတာလေဥဒိတ္တဆိုတာဒီစုပြီးတော့ကြီးမန်းမြတ်စွာဘုရားကိုရိုနိုင်အစစ်မဟုတ်အဲ့တော့ဒါဖျားပုံဆိုရင်ဒီဖျားပုံကိုပေးလိုက်မယ်ဒီနေ့လာတယ်ဒီကမကြီးဒီ90 95ခန့်တော့ပါတယ်90 95ခန့်တော့ပါတယ်ပေးလိုက်မယ်ဒီမကြီးအကုန်လုံးယူပါမှာ မြတ်စွာဘုရားပုံပေးမကင်နဲ့စကင်တချို့အိတ်ထဲမှာထည့်ယူရီးယားမှာဆိုရင်လက်ပင်းမှာတော့ဆွဲတယ်တက်ကုန်ကင်နာနဲ့စင်းရိုးတော့သွားကင်နာနဲ့ပါခွာတော့ဟုတ်တယ်အဲ့ဒါစီရီချင်းပါခွာမြတ်စွာဘုရားရဲ့ခန္ဓာကိုယ်သွားကင်နာမှာဟုတ်တယ်အဲ့ကြောင့်ဒါရတယ်ဘုံမောင်တိလို့ logic ပေးတယ် ဆင်းရဲတော့ဆရာတော်တွေကိုဒီလိုတိုက်ရသားမကန်ဒါပေမဲ့ဆရာတွေတက်ဖို့မကန်ဘူးလားဆိုတော့ကန်တာပေါ့ဆရာတွေပေးမျိုးခက်ယူတာပေါ့တကူကြီးရဲ့ဆရာတော်လူတော်ယူတယ်အဲ့တော့ဝီနီးကဆိုတာကန်ဟိုခန္ဓာကိုမတိဖို့ယောက် ယောက်ျားတွေလည်းအမျိုးသားတွေလည်းပဲဘိက္ခုနီတွေဆရာတွေတည်းခန္ဓာကိုယ်မထီအောင်ဆို one way မဟုတ်ဘူး two way ဟုတ်တယ်မလားဒါတော့ precaution တွေရတိလမကျူအောင်အဲ့တော့ဒီလိုလောက်တာဒီလိုလောက်တာဟိုဒီထက်ပို့ပြီးတော့ချဲ့တာတွေရှိတာ ไอ้เชเรหาโกที่มาปู่ปาได้ตางารอเรียตาธรรมเสียอ่องไปได้ที่ตางารอเรียก็ปิริกะจั้นสาแท้มาเป็นเนี่ยไม่ต้องเป็นเนี่ยไม่ต้องสาปาล่ะตรุก็แล้วเช็คลงไปเช็คลงไปอเนกอเมนกะตุกะเนี่ยโหเผอดาหมดตีละก็เผอดาธรรมะนี่ก็เผอดาปัญญาก็เผอดาเข้าใจมั้ย มิซิมาติลาอ๋อที่ที่สุลาติลามหาติลาဆိုအနေနဲ့အဲ့ဒါပြောတာအဲ့တော့ဥပမာဖုံးထိုင်တဲ့နေရာကမြင့်လူလောကအနေနဲ့ဆိုရင်တော့ဒါဦးစားပေးတာ practical reason နဲ့ပြောရင်တော့ဥစားပေးတာထက်ရှေ့မှာထိုင်တာလူတိုင်းမြင်ရလို့ဟုတ်တယ်မလားလူတိုင်းမြင်အဲဒါကြောင့်ရှေ့မှာတင်တာဒါတော့ practical reason ဒါတော့လောကအမြင်ဒီလောကအမြင်နဲ့လည်းမဆန့်ကျင်ပါနဲ့တဲ့လောကအမြင်နဲ့တွားပြီးတော့ဆန့်ကျင်ရင်
Benjamin Disraeli, Israel, I'm prepared for the worst and I hope for the best. I won't defeat you, but I'm going to transform you. Kamiya o chok anai mi yu, thame, kamiya, a kao me piang le zao, chok lo. Ai se ku ta, kruna se ku ra. Ai se ka ma tu a piatana pi le, lo de se. De chok na ngay ma, de chok niya ma ho, ku wa tu miya le, ကိုယင်ကြီးမို့ပူတာတယ်ဆိုတဲ့အမြင်မျိုးနဲ့လာပြီးတော့မေးတာလည်းရှိဘုံမို့အရင်တော့ဒေါသဖြစ်တယ်ဒေါသဖြစ်တယ်ဒေါသဖြစ်တယ်ဆိုတော့ခါကဘုံနဲ့ပြောသလိုပဲဩကိုကလည်းဒုက္ခိတတတ်သွားတယ်ပါအ
Equality suratata, equal opportunity tapu kaune. Opportunity ni di ni ma pe ya me. Yu de ni ma ro ko capacity lai ko yu ma be. Tacho wa capacity po mya ro twa shi yaw ba le. Capacity ne lu ro naw chan hit de. Da mae naw kha lu tu mya tu chou sa yin tu capacity myin lai yin tu mya lu be khan myan twa nai go phit nai yin tu mya go jaw twa nai go tu ma equal opportunity shi yaw. Loga ya, no, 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 no,